ဒီကောက်တက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ကိုလိုနီဒဏ်ရာများကုစားပြီးဖွံ့ဖြိုးခဲ့သောနိုင်ငံများကိုနမူနာယူသင့်ကြောင်းအာဏာသိမ်းစစ်ကောင်ဆောင်ပြောဆိုတဲ့သတင်းတိုက်ပွဲအချိန်မရွေးဖြစ်နိုင်၍ဖလန်ဟာခါလန်ပိုင်ခရီးသွားလာခြင်းမပြုရန် CNO CNDF 30 base ဆိုတဲ့သတင်းအကြောင်းအရာများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ဒုတိယကမ္ဘာစစ်ပြီးကာလာကိုလိုနီလက်အောက်မှလွတ်မြောက်ခဲ့သောနိုင်ငံများမှကိုလိုနီခေတ်တန်ရာများကိုကုစားပြီးယုံထလိုသောစိတ်ဓာတ်ဖြင့်စည်းစည်းလုံးလုံးနိုင်ငံတော်ကိုတည်ဆောက်ခဲ့သောကြောင့်ဖွံ့ဖြိုးခဲ့သည်ကိုနမူနာယူပြီးမြန်မာနိုင်ငံတွင်လည်းနိုင်ငံရေးနှင့်လက်နက်ကိုင်ပဋိပက္ခများကိုအဆုံးသတ်၍နိုင်ငံဖွံ့ဖြိုးတိုးတက်ရေးကိုလက်တွဲကြကြဆောင်ရွက်သည်မည်ဟုအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကပြောသည်ယနေ့မတ်လ19ရက်နေ့တွင်ကြာရောက်သည့်49နှစ်မြောက်မွန်ပြည်နယ်၏အခမ်းအနားသို့ပြေးပို့သည့်တဝန်လာတွင်စစ်ကောင်းဆောင်ကပြောကြားခဲ့ခြင်းဖြစ်သည်မြန်မာနိုင်ငံတွင်ရင်ဆိုင်တွေ့ကြုံနေရသည့်အခက်အခဲအကျက်တဲစိန်ခေါ်မှုများအားလုံးသည်ကိုလိုနီခေတ်တွင်မြစ်ဖြားခံခဲ့ခြင်းဖြစ်ပြီးလွတ်လပ်ရေးရရှိပြီးနောက်ပိုင်းကာလဆယ်စုနှစ်များစွာတိုင်အောင်ယခုအချိန်ထိနိုင်ငံတော်အစိုးရကဖြေရှင်းနေရဆဲဖြစ်သည်ဟုသတိထားရှုမြင်သုံးသပ်လုံဆောင်ကြရန်ဟုဆိုသည်ယခုအခါနိုင်ငံတော်သည်အရေးပေါ်အခြေအနေကိုကြီးညာထားသည့်ကာလတရက်ကိုဖြတ်သန်းနေရဆဲဖြစ်ပြီးပြည်တွင်းပြည်ပမှာအကြမ်းဖက်ဝါဒီများကနိုင်ငံကိုအလုံးစုံပြတ်သုံးစေရေးအတွက်နှီးလန်းပေါင်းစုံဖြင့်ဥပဒေမဲ့ကျင့်ဝတ်သိက္ခာမဲ့စီကံမဲ့ဖြင့်အစွမ်းကုန်အားထုတ်ဖြည့်ဆည်းနေကြဆဲဖြစ်သည်ဟုစစ်ကောင်းဆောင်ကပြောသည်မြန်မာနိုင်ငံတွင်လက်ရှိကြုံတွေ့နေရသောပြည်တွင်းလက်နက်ကိုင်ပဋိပက္ခများဒေသကာကွယ်ရေးပဋိပက္ခများနှင့်ဒီသူအများအပြားရရဆက်ဆက်တည်ဆုံးခဲ့ရခြင်းအလုံးသည်မြန်မာစစ်တပ်လက်ချက်မဟုတ်ကြောင်းဆိုသည်ကိုအာဏာသိမ်းစစ်ကောင်ဆောင်ဗဟုသုချင်းမင်းအောင်လှိုင်ကပြောဆိုခြင်းဖြစ်သည်သို့တော်လည်းလွတ်လပ်မြတ်ခဲ့သည့်2020ရွေးကောက်ပွဲကိုယူမိုက်စွာဖြင့်ဖျက်သိမ်းကမြန်မာစစ်တပ်အာဏာလွှမ်းမိုးရေးအတွက်စစ်ကောင်ဆောင်မင်းအောင်လှိုင်ကနိုင်ငံတော်အာဏာကိုယူမိုက်မိုက်သိမ်းပိုက်ခဲ့သည့်အတွက်လက်ရှိတွင်နိုင်ငံတော်ဝန်တိုင်းရင်းသားလက်နက်ကိုင်ပဋိပက္ခရာမကဒေသမြို့နယ်အလိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များပေါ်ပေါက်လာကလက်နက်ကိုင်ပဋိပက္ခများပုံမူကြီးထွားလာခဲ့သည်ဟုနိုင်ငံရေးလေလာသုံးသပ်သူများကပြောဆိုထားကြသည်မြန်မာနိုင်ငံကိုအာဏာဖြင့်လက်ရှိအုပ်ချုပ်နေသောအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ဦးဆောင်သည့်စစ်ကောင်စီအဖွဲ့မှတရားဝင်မှုမရှိကြောင်းကုလသမဂ္ဂအဖွဲ့များနဲ့နိုင်ငံတကာများကို NLD ဦးဆောင်သောအမျိုးသားညီညွတ်ရေးအစိုးရ NUG ကပြောဆိုထားသည့်မြန်မာနိုင်ငံမဖွံ့ဖြိုးမတိုးတက်ရခြင်းသည်လက်နက်ကိုင်ပဋိပက္ခများကြောင့်ဖြစ်သည်ဟုစစ်ကောင်ဆောင်ကပြောတော်လဲထာနေတိုင်းရင်းသားပြည်သူများနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများကကိုကံကျမကိုဖန်တီခွင့်မရခြင်းနဲ့လွတ်လပ်စွာပြည်ပခန့်ခွဲရေးအပါအဝင်တရားစီရင်ရေးမရှိခြင်းတို့ကြောင့်ဖြစ်သည်ဟုပြောဆိုထားသည့်ရင်းချောင်းလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေများကိုပြင်ဆင်ဖွဲ့စည်းရန်နှင့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများ၏တောင်းဆိုချက်များနှင့်ဌာနေတိုင်းရင်းသားပြည်သူတို့၏လိုအပ်ချက်များကိုဖြည့်ဆည်းပေးရန်လိုအပ်ကြောင်းတောင်းဆိုထားသည်အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်လေးရခိုင်ပြည်သို့ရောက်ရှိခဲ့စဉ်ကလည်းသူပဲအနေရချာကကင်တင်ခဲ့သည့်ပုံစံမျိုးကက်တင်ရှင်ပုံစံမျိုးဖြင့်လာရောက်ခဲ့ပြီးမကက်တင်လည်းရင်အလုံးပြက်စီဆုံးရှုံးသွားမည်အခြေအနေမျိုးရင်းချောင်းဖွံ့ဖြိုးတိုးတက်ရေးအတွက်လာရောက်ခြင်းဖြစ်သည်ဆိုပြီးလူထုကိုစည်းရုံးခဲ့ကြောင်းရခိုင်နိုင်ငံရေးလေလာသုံးသပ်သူဦးဖေတန်ကပြောထားသည်ယခုလည်းမြန်မာနိုင်ငံတွင်လက်ရှိကြုံတွေ့နေရသောနိုင်ငံပြတ်သုံးကိန်းဆိုင်နေသည့်အခြေအနေအရရများအားလုံးသည်မြမစစ်တပ်နှင့်စစ်ကောင်းဆောင်များလက်ချက်မဟုတ်ကြောင်းကိုမွန်ပြည်သူများအားလိမ့်လည်စည်းရုံးနေခြင်းဖြစ်သည်ဟုသိရသည်နောက်ထပ်တင်ဆက်ပေးသောမယ့်သတင်းအကြောင်းအရာကတော့တိုက်ပွဲအချိန်မရွေးဖြစ်နိုင်၍ဖလန်ဟာခါလန်ပိုင်ခရီးသွားလာခြင်းမပြုရန် CNO CNDF 30 base ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ချင်းပြည်နယ်ဖလန်ဟာခါလန်တရှောင်းစည်ရည်တင်းမှပြီးတိုက်ပွဲအချိန်မရွေးဖြစ်ပွားနိုင်သည့်အတွက်ပြည်သူများအနေဖြင့်အဆိုပါလမ်းမကြီးတွင်မတ်လ19ရက်မှစပြီးခရီးသွားလာခြင်းမပြုရန်ချင်းအမျိုးသားအဖွဲ့ချုပ်ချင်းအမျိုးသားကာကွယ်ရေးတပ် CNO CNDF ကထုတ်ပြန်သည် CNO CNDF မှတည်င်းပြန်လည်ထုတ်ပြန်မှုတစုံတရာမရှိမရင်ခရီးသွားလာခြင်းမပြုရန်တတိပေးထားပြီးထုတ်ပြန်ချက်အားလိုက်နာကြရန်အတိပေးထားသည့်စကိုင်းတိုင်းကလေးမျိုးမှစစ်ကောင်စီတပ်ရင်းနှံသည့်မတ်လ9ရက်မှစ၍ချင်းပြည်နယ်ဘက်သို့ဦးတည်ထွက်ခွာလာရာယခုအချိန်တွင်ဖလန်းမြို့နယ်အတွင်ရောက်ရှိနေပြီဖြစ်သည့်ကလေးနယ်ဖလန်းမြို့ကြားတွင်အဆိုပါရင်းနှံကိုဒေသခံချင်းကာကွယ်ရေးတပ်များကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်မှတိုက်ဆုံထိခိုက်မှုရှိခဲ့သည့်အဆိုပါစစ်ကောင်စီရင်းနှံသည့်ဟာခါပြူဟာသို့စစ်အင်အားရိတ်ခါလက်နက်ခဲယံများဖြင့်တင်းရန်ဆောင်ရွက်လာခြင်းဖြစ်ကြောင်းတိုက်ပွဲများပုံမူပြင်းထန်လာနိုင်ကြောင်းချင်းအမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူဆလိုင်းထက်နေကပြောကြားထားသည်ဟုသိရပါရဲ့ရှင်
不过，当大爷屋里去也没俺没那瑞，估计牛面人也伊都没撇头，阿等那啥子那瑞，谁会得那些我看了呀？这他妈，这大头奶妈没人见个长，这转的人也没个，阳光开的人他那天都表家的，没上俺也没俺没那，那是这样，我说性格难解约，也是难那瑞，估计牛面人呢，多看马拉多个漂泊，没多看一段也是的，阿转的没撇头，谁会得那些？阿等那啥子那瑞，门口里我挨你那见那天，阿能他个长的是伢的。 多多生活的那些门口的系列的内容的都看了呀，这大爷，这块头嘛，等我生啊，那一月这大头那个，连跟我要比门口的我们人见个着，人都我们人见的这个，你那些他姐姐都有意思的撇头啊，对人多呀嘛，这大头那个平时也没见撇着，这些伢的，我今年年一，他们生活的那些我，这大头那个，没啥理念的，奶奶生那一个人，这姐没啥俺爷的奶奶生那一个人，这姐呢？ 莫奈的那一盘米的一千元的钱，是不是往东街没人进个账，没人进都这大头难赚的。那么一到五十倍，他们娘来是讲这些伢的，这大头难个，门口的心里的爱那个，我问出一样路费，出家的路，爱你拿钱，他自己的物业生意运气也呢，没人进的路，二十倍盘来的，门口的个个人冒的，没人进的那个，这人没呀，门口的没几多，阿古一千要送一东西，是不是老天爷嘞？ 一年稳中那边没安呢，没安呢，安逸特别没收费，钱桥没人见个啦，老弟伢嘞，干嘛哩个了？招兵我嘞，后这段子哩，人家讲，阳光开的人他那天都叫家的，那些人没人接的，看他大头难过，这一瞅准的啦，一瞅差他比卡拉亚的大爷妈呀，是人家，阿木哥这一辈人，那是只要我瞅一户没得事，没人见看下都伊米大叔个皮阿皮呢，长得伢的。 阿古那些单元某些人穿的呀，路在大头南过，在秋天往盘他嘞。那，那这某大家啥的某些的人，我不对外，我不漂泊了你嘞。只要我几个的生，是这个米大叔哥，我有被借一部皮阿皮你嘞。干嘛哩个生奶奶咯？也没有为我有被六百部是这个皮阿皮呀。米大叔个嘞是这穿都穿的咯，亲戚拿来背部皮阿皮啦。 这天过来，一边没穿啊，奥特加拉后，阳光开的，一边也没搞表的。我可是那边搞到牛人，就说的刚上周末看，别看看也比第三组的那天我的是别多麻烦些白些。那哪位人搞到牛人，就说的刚上周末看，别看看也比第三组家长搞到牛票票价的贵嘛。那我们是都不讲，阳光开的米的都表示的。 没事啦，生阿爷那样过，那一同生的那干女过到没有看嘛呀？东阳里生的这样过，谁会比别人的？比说的刚上周末看我过到没有表表家会嘛？等那张亚平打开隔壁，第三个墙的亚的，周末看我比说的等那那悄悄隔壁的阿平打那把打开给他吧。别的路上的亚的都讲是得对的嘛你啦，看嘛呀，东阳里生的这故事到未必。 变阿拉嘛，新阿拉户，各当有表表家会嘛，单位许多都有个表述的。虽然比没对比不拉话，蓝宝人是公司的买地皮，在屋地上所在的人，我的设备嘛，没钱皮呢，没对比不拉话，蓝宝人是公司的会，买水大概看下皮是公司的，他在屋地上个，阿娘别这样也许多家。 钱搞过一的话，没对比是的，没对比单位是多个，没是买过表的。买了三年一年的，那也钱呢，没对比不了话，那么是太贵的，是看马托拉多，因阿些些就是，是公司的大名的，我两边呢，格拉家格朗三元，买水大概看个也钱撇的，买水大概边了，但那一间价别看不来，别包给个，面面对视着呢。 中套栏目阿婆，目的比是公司的大名对收入股阿点票难接受。CDF 目的比个没是马股票的，都罗拉美兰长过来对他比他说了，因说买不得他看呢，蛮说用的好白的那一家啊，别看没撇开的，面面对视着呢，中套栏目的阿婆目的比对收入股阿点票给他撇台后，CDF 目的比，这里呢变价也大问尴尬，票价开玩笑。